သူတို့ကကောင်းမွန်စားရပါကိုလေးအရှာစင်းကတူတူပဲငါပြက်ပြီးမရှိရှိရလေနဲ့အဲ့လိုညံ့ညံ့စားရတာလေခွဲကြပြီးလောက်တာလို့သူတို့ဟိုနည်းနေပဲအရာရှိပိုင်းနေပဲအဲ့လိုပါရိုက်နားရိုက်အဲ့လိုမျိုးလောက်ကြကိုအသက်ကြီးလို့ကြီးမှန်းလဲငယ်လို့ငယ်မှန်းလဲမသိသူတို့စားတော့အံပြီးရအောက်လောက်ကိုပြန်မကြည့်ကြဘူးအားရမြင်အရာရှိပိုင်းနေပဲများပါကျန်တဲ့အရှာစင်းတွေကသူတို့ဒီလိုပဲနှိပ်ကိုတော့ခံနေရတာ။တမတော်မှာလုံတန်26နှစ်ရှိပြီဖြစ်တဲ့စစ်မှုရန်ကောင်တစိမ့်ရထားသူတပ်စုမှုအဆင့်ရှိသူစီရီယန်တက်ချက်တဦးကတက်ထဲမှာအခြားအဆင့်ကိုအရာရှိငယ်တွေကအနိုင်ကျင့်ပုံကိုပြောပြနေတာပါ။ကြားပြင်းတွေကိုအင်အားအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတဲ့ရှေ့တန်းစစ်မြေပြင်ရောက်တမ66လက်အောက်ခံဓနုပြူတပ်ရင်း108ကနေဒီမော့ဆိုမြို့ပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆိုမှာလက်နက်အပ်စီရီယန်ဝင်လာခဲ့တာပါ။အရာရှိတွေရဲ့အနိုင်ကျင့်မှုလက်ရှိစစ်တပ်ရဲ့မတရားတဲ့လုပ်ရက်တွေကြောင့်ပြည်သူတွေမုန်းနေတာကိုမခံစားနိုင်တော့လို့ရှေ့တန်းစစ်မြေပြင်ကနေပြည်သူဘက်ကိုအရေးစွန်ကူလာခဲ့တယ်လို့သူကဆိုပါတယ်။တိုင်းနာတော့သူတို့ကမှတကယ်လောရတော့ကျွန်တော်လောရအဲ့ဒါကိုကျွန်တော်မုန်းတာလည်းပါတာပေါ့နော်ပြည်လူတို့ကကျွန်တော်တို့မုန်းတာလည်းပါတယ်လောက်ခိုင်းတာသူတို့အရာရှိလောက်ခိုင်းတာကိုယ်ရမလို့ရှင်လည်းလိုက်လုံနေတယ်အားကြောင့်ပြည်လူတို့ကကျွန်တော်တို့မုန်းတာအားအာအခုကတော့အရင်တော့စစ်သားဆိုရင်တော့ပြည်လူတွေရှစ်ကြရပြီအခုကလမ်းတို့လို့ရှင်ဟိုနဲ့ပြည်လူတွေဖြီးဖြန်းလုံနေတော့ကျွန်တော်လည်းခံစားချက်ဒါများလားမနေချင်တော့လို့အရင်တပတ်တည်းဘူးလားလက်ရှိစစ်ကောင်စီလက်အောက်ကနေထွက်ပြေးခြင်းနဲ့ရဲဘော်တွေအများကြီးရှိပေမဲ့စစ်တပ်မှာကြံနေခဲ့တဲ့မိသားစုတွေကိုငှက်ပြီးထွက်မလာနိုင်ကြတာလို့ဆိုပါတယ်အခုလိုသူ့အနေနဲ့အန္တရာယ်ကင်းနေပေမဲ့စစ်တပ်ထဲမှာကြံနေခဲ့တဲ့ဇနီးတွေအတွက်စိုးရိမ်နေကြောင်းသူကဆက်ပြောပါတယ်။အဲ့တော့တကယ်ထဲမှာဆိုတော့မိသားစုရောဒါနဲ့မိရတာပေါ့နော်။နောက်မှပဲကျွန်တော်မိသားစုပြန်ဆက်တွေ့အောင်လေ။ဟိုလောတယ်ကျွန်တော်ဆက်တွေ့လိုက်ရင်ဟိုဇနီးကတက်ထဲမှာဟိုအပြင်းခလေးတွေပါဆိုတော့ဒုက္ခပေးမှာလို့အားကြောင့်။အဓိကတော့ဇနီးတွေပါပဲဇနီးအခုတက်ထဲမှာလာအပြင်ရောက်နေလေအပြင်ရောက်နေတော့အကြောင်းမဟုတ်ဘူးဒီတက်ထဲမှာဆိုကျွန်တော်တကယ်တည်းဝင်နေဆိုသူ့ကိုခေါ်ခဲ့ပြီးတော့ထောင်ချတာလို့ပြူတာလို့အဲ့လိုလောက်မှာအားလည်းတစ်ချက်ပြောအရင်ကတက်မတော်မှာအမျိုးသားတယောက်တာဝန်ထမ်းဆောင်ရင်မိသားစုအားလုံးအတွက်ကလေးမွေးတာကအစကျောင်းတွေအရွယ်အထိထောက်ပံ့ကြေးရပေမဲ့အခုဆေးအာဏာရှင်တွေခင်မှာစစ်တပ်ကသူ့ပေးတဲ့လစာကိုပြန်ယူတာနဲ့မိသားစုသုံးစိမလောက်ငါတာတွေဖြစ်နေကြပြီးတလဝင်ငွေရဲ့သုံးပုံနှစ်ပုံကိုသူတို့မသုံးရတာကြောင့်ပြည်သူတွေကြားထဲရောက်ရင်ရရပစ္စည်းခိုးတာတွေဖြစ်လာတယ်လို့သူကဆက်ပြောပါတယ်ကျွန်တော်တို့38,000နဲ့2,000ဆိုရင်ဥပယံကလူကအကောင်ကလည်းတော့တော့မီးဖြစ်တယ်အဲ့ကနေယူအတက်အမှားပိုင်းကြီးဖြစ်သည်ဖြတ်ပြီးတော့ကျွန်တော်ဒီဟိုနေ့ကဒီတလာလုံးတော်ကစမ်းဝယ်ရတယ်အိမ်မှာကလေးညာအများလို့တော့အဲ့လိုဝယ်ပြီးတော့မှသူကလာတာကြပြန်ဖြစ်တယ်ပြန်ဖြစ်ပြီးတော့ပြန်ယူလာအဲ့နေ့ကဒီတိုင်းဟင်းရဆရာဘာလို့ရတယ်မနေဘူးလေအဲ့ဒါပဲအတက်တာပဲအဲ့လိုစီလို့စားလို့ရှူမှောက်လို့အဲ့စားအဲ့လိုယူရတာကျူကတော့လကုံတော်အထက်ကဖြတ်ဖြတ်တော့လုံလုံးတော့မှဘယ်လောက်2,300မှအဲ့လောက်ဝင်ရှင်းအာမိသားစုကနည်းနည်းနေတဲ့လူညားရလူဆိုတာတချို့ကမကြံကြဘူးပေါ့နော်ဒီလစာကိုသူကနောက်လတော့ကိုရှေ့ကိုပွိုင်ပြီးနေတယ်အဲ့လိုမျိုးတွေပေါ့စာဝန်တွေအစင်ပြေကြတော့အရှာဆင်းနေတာအစင်ပြေကြတော့အဲ့လိုပဲ100တွေ့လက်100ခိုး200တွေ့လက်200ခိုးပေါ့နော်အဲ့လိုမျိုးတွေခိုးပြီးမိမလူပြန်ပို့ကြအများရှိပါတယ်ကျွန်တော်ကတော့မလုပ်ဘူးတခါအဲ့လိုမျိုးအစိုးရလောဘပါနော်အင်းမမတော့ဘာမှမဟုတ်ပါဘူးအင်းကစောင်းနေကိုကြီးမှအဆင်မပြေတော့အဲ့လိုပဲပါနော်ရမ်းမရရအဲ့လိုလေအရှားစင်နေလှုပ်ပြီးတော့ပြန်ပို့ကြတာအားရစစ်တပ်ရဲ့အတွင်းပိုင်းမှာအခွင့်အရေးချိုးဖောက်မှုတွေများလို့လူငယ်တွေကစစ်ပြေးဘဝရောက်သွားကြပြီးလက်ရှိစစ်တပ်မှာကြံနေခဲ့တဲ့အခြားအဆင့်အသက်ကြီးပိုင်းတွေနဲ့တိုက်ပွဲဖော်ဆောင်နေရကြောင်းသူကဆက်ပြောပါတယ်အဲလူငယ်ကတိတ်သူကအရှင်နေမကောင်းတော့မနေဘူးလေနည်းနည်းအရှင်နေကောင်းနေတယ်အရှင်နေမကောင်းတော့ခွင့်နည်းလစ်သွားတော့ဒီကောင်နာပြီးဆုံးတော့ကျွန်တော်တို့အတက်ကြီးပိုင်းနေပါတော့ဟိုနောက်ကမိမအရှိလို့ခလေးတွေရရှိဒူတွေလည်းမကြမ်းနဲ့ online နေပဲရှိကြမ်းလို့ဆက်နေပါဟာခလေးတွေဘလုံးလူပြိုတွေကျွန်တော်လူပြိုကြဘာဖြစ်ဘူးလေနည်းနည်း online ဆီခံစားချက်သူတို့လုတ်ပြီးပေါ့နော်ပြင်းပြင်းဖြစ်တာနဲ့ပြေးပြီးလစ်ပြီးဆရာနာရှင်လက်အောက်ခံအရာရှိငယ်တွေကလက်နက်ကြီးလက်နက်ငယ်တွေကိုတိုက်ပွဲတွင်တာမကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့အယက်သားပြတ်မှတ်တွေကိုလည်းမစင်မချင်းပြစ်ခတ်တိုက်ခိုက်နေတာတွေရှိနေတယ်လို့ဆိုပါတယ်ဒီလိုအမဟိုနင်းပေါ့ရန်တမ်းမှန်းတမ်းမင်းတို့ဟိုနေရာမှာတော့ရှိတယ်မင်းအဲ့နေရာတော့မြေပုံညွှန်းပေးရမှာတော့
ီဘုံညွှန်းပေးပြီးတော့မတင်ခါရဲ့နေရာပါလားအဲ့လိုမျိုးမျိုးဘုံညွှန်းနဲ့ကြည့်ပြီးမှလို့ရှင်ပြီးထူပါလားပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကဖရူဆိုမြို့နယ်မူဆိုကျေးရွာမှာအရသာပြည်သူ40ကျော်ကိုအစုလိုက်အပြုံလိုက်မိချိုတပ်ဖြတ်ခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတမ66လက်အောက်ခံတရင်108ကဖြစ်ပြီးအခုစီဒီယံဝင်လာတဲ့အသက်46နှစ်အရွယ်တက်ကြက်နဲ့တရင်တူပေမဲ့တက်ခွဲမတူတာရဲ့တာဝန်ကျတဲ့နေရာမတူတာကြောင့်မူဆိုကျေးရွာအစုလိုက်အပြုံလိုက်မိချိုခံရတဲ့ဖြစ်စဉ်ကိုမသိဘူးလို့ဆိုပါတယ်လက်ရှိမှာတော့ကရပီနယ်အတွင်းကလွိုက်ကောဒီမော့ဆိုမြို့တွေကိုတမ66လက်အောက်ခံတရင်108အပါဝင်ရင်းသုံးရင်းတပြူဟာကတိုက်လေရင်လက်နက်ကြီးပစ်ကူအလုံးကျုံအသုံးပြုပြီးထိုးစစ်ဆင်တိုက်ခိုက်နေတဲ့အပြင်အခုနောက်ထပ်ရှမ်းပြည်နယ်တောင်ပိုင်းအခြေစိုက်တမ99နဲ့ပါထပ်မံထိုးစစ်ဆင်မှုပြင်းစင်နေတယ်လို့စစ်တပ်နဲ့နှိစက်သူများထံကသိရပါပါတယ်ရှင်။